အားလုံးပဲမင်္ဂလာပါကျွန်တော် web development channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အားကြောင့်ဒီပိုင်းမှာတော့ကျွန်တော်ဘာအကြောင်းပြောရမလဲဆိုလို့ရှိရင်ကျွန်တော် CSS ရဲ့ pseudo class ပေါ့နော် pseudo class လေးအကြောင်းပြောရမယ်အဲ့တော့ pseudo class ကကျွန်တော်က CSS မှာအများကြီးရှိရပါတော့အများကြီးရှိတယ်အဲ့မှာကျွန်တော်ကအကုန်လုံးတော့ကျွန်တော်မရှင်းပြနိုင်ဘူးဘာလို့လဲဆိုတော့ तू ကelement ပေါ်မူတည်ပြီးတော့ဗောနော် element ပေါ်မူတည်ပြီးတော့ pseudo class တွေကွဲသွားတယ်ဟုတ်နော်ပြီးတော့နည်းနည်းလေးများရတဲ့အတွက်ကျွန်တော်အကုန်လုံးတော့လိုက်ပြောတာအဲ့ထဲမှာအသုံးများတဲ့ pseudo class တချို့ကိုကျွန်တော်ပြောပြမယ်ပြီးလို့ရှိရင်ကြံရှိတဲ့ pseudo class တွေကိုကျွန်တော်ပြမယ်ဗောနော်ဒီလောက်ပဲကျွန်တော်လုပ်ပြလို့ရမယ်အဲ့တော့ကျွန်တော်တော့ကိုဒီထပ်ပို့သိချင်တော့ဒီထပ်ထပ်လေ့လာပေါ့နော်ကျွန်တော် link နေပါချပြပေးမယ်လောလောဆယ်ကတော့ကျွန်တော် pseudo class ကြောင်းပြောရမယ်အဲ့ pseudo class မှာကျွန်တော်ကလူသုံးများတယ်ပေါ့နော်အသုံးများတဲ့ pseudo class တွေကိုကျွန်တော်ဖော်ပြပေးပါမယ်ပေါ့နော်ရှင်းပြပေးပါမယ်အဲ့တော့ကျွန်တော်ဒီဗီဒီယိုစလိုက်ကြမယ်အဲ့တော့ကျွန်တော် HTML file တစ်ခုစောင့်မယ်အဲ့တော့ pseudo class.html ဆိုတော့ကျွန်တော်စောင့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော် html file pseudo class ပေါ့နော် okay အဲ့မှာကျွန်တော် CSS တစ်ခါတည်းစောင့်မယ် pseudo pseudo class.css ကျွန်တော်စောင့်မယ်စောင့်ပြီးလို့ရှိရင်ကျွန်တော် pseudo class မှာကျွန်တော်ကပထမဆုံးpseudo class ကကျွန်တော်က hover ပေါ့နော် hover effect ကျွန်တော်ပြမယ်အဲ့တော့ div ကျွန်တော်က div တစ်ခုစောင့်မယ်ထားပါတော့ rectan rectangle ဆိုပြီးတော့ကျွန်တော်ကရေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်အဲ့ rectangle ကိုကျွန်တော်ဒီမှာလာပြင်ရေးမယ် rectangle rectangle မှာကျွန်တော် width 100 pixel height 100 pixel ပြီးလို့ရှိရင်ကျွန်တော် background ကလာကျွန်တော် red ဆိုပြီးကျွန်တော်ပေးလိုက်မယ် okay ကျွန်တော်အဲ့ကောင် run ကြည့်မယ်โอเคကျွန်တော်မပေါ်သေးကျွန်တော် link မချိန်ရသေးကျွန်တော် link လာချိန်မယ် CSS တဲက pseudo class ဟုတ်ပြီနော်အော်ဒီမှာကျွန်တော်ပေါ်လာပြီအဲ့တော့ပထမဆုံးဒီကျွန်တော်ဘာလဲဆိုလို့ရှိရင်ပထမဆုံး pseudo class ဆိုတော့ကျွန်တော်အရင်ဆုံးဘယ်လိုရေးရတယ်ကျွန်တော်ပြပါမယ်ကျွန်တော်ဒီကောင် rectangle နဲ့မှာကျွန်တော်အနောက်က full column ပေါ့နော် full column အဲ့မှာဆိုတော့ pseudo class တွေထွက်လာလိမ့်မယ်ဟုတ်ပြီနော် full column HOV ရ full column တစ်ခုနဲ့ဟာဒီကျွန်တော် pseudo class တွေဟုတ်ပြီနော် HOVE ရ hover ဆိုလို့ရှိရင်ဒါဒီပုံကျွန်တော်ကဒီလိုမြားလေးတင်လိုက်တဲ့အချိန်ပေါ့နော်အဲ့ဒါ hover လို့ခေါ်တယ်ဟုတ်ပြီနော်အဲ့လိုမြားတင်လိုက်တဲ့အချိန်မှာကျွန်တော်က background color ကိုကျွန်တော် blue ပြောင်းလိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်မြားတင်လိုက်တယ် blue ပြောင်းသွားတယ်မြားဖြုတ်လိုက်တယ်အနီပြန်ဖြုတ်သွားတယ်ဟုတ်ပြီနော်ဒါမျိုးလေးကျွန်တော်ကလုပ်တယ်အဲ့တော့ဒါဒီကျွန်တော် menu bar မှာကျွန်တော်သုံးတာများတယ်ကျွန်တော်nave ပေါ့နော် nave လေးကိုကျွန်တော်တင်လိုက်အရောင်ပြောင်းသွားတယ် background change သွားတာမျိုးလေးကျွန်တော်ကသုံးတယ်အဲ့မှာကျွန်တော်က animation နဲ့ထည့်ချင်တယ်ဆိုရင် transition ပေါ့နော် transition ကျွန်တော်က 0.4 second EASE ease ဟုတ်ပါနော် EASE ease ဆိုပြီးကျွန်တော်ထည့်တယ် ease ဆိုတာကျွန်တော်က transition time ပေါ့နော် 0.4 second ဆိုတာအချိန်ပေါ့နော် time ပေါ့ speed ပေါ့တင်လိုက်ရှင်ကျွန်တော်ဒါမျိုးလေးဖြစ်သွားမယ်ဟုတ်ပါနော်ဒါဒီကျွန်တော်က hover effect ဒါကိုကျွန်တော်က pseudo class လို့ခေါ်တယ်ဟုတ်ပါနော်အဲ့တော့ pseudo class တွေဒါကျွန်တော်ကဒီ hover အနေနဲ့ကျွန်တော်ပြပြတာ href အနေနဲ့ဆိုလို့ရှိရင်ကျွန်တော်အများကြီးရှိရဟုတ်ပြီနော် active ရှိတယ်နောက်ပြီးလို့ရှိရင်ကျွန်တော် link ရှိရဟုတ်ပြီနော် link တွေရှိတယ် active တွေရှိတယ်အများဆုံးအားဖြင့်သုံးတာတော့ hover အနေနဲ့ကျွန်တော်ကသုံးတယ်ဟုတ်ပြီနော် okay နောက်တစ်ခုကကျွန်တော်က import type တွေမှာသုံးတယ်ဟုတ်ပြီနော် import type test ထားပါတော့အောက်မှာကျွန်တော် import type test ရှိရဟုတ်ပြီနော်ဒီကောင်ဝင်သွားတဲ့ချိန်ကာဆာဝင်သွားတဲ့ချိန်ဒီနောက်ကတက်လာတဲ့ဟာကိုအဲ့တော့ကျွန်တော် focus လို့ခေါ်တယ်ဟုတ်ပြီနော် focus ပေါ့နော် focus pseudo class လို့ခေါ်တယ် focus လုပ်တဲ့အချိန်အဲ့တော့ကျွန်တော်ကဟုတ်ပြီကျွန်တော်ဒီ import type ကိုကျွန်တော်ခေါ်တဲ့ချိန်ရောက်ရှင်ကျွန်တော်ခေါ်လို့ရတဲ့နည်းရှိတယ်ဆိုလိုချင်တာကကျွန်တော် font တွေရေးပြီဆိုလို့ရှိရင် import type တွေကကျွန်တော် HTML မှာတင်ခဲ့တဲ့ import type တွေအများကြီးရှိတယ်ဟုတ်ပြီနော်အဲ့တော့ class လည်းကျွန်တော်မပေးချင်ဘူးဆိုလို့ရှိရင်ကျွန်တော်ခေါ်နည်းရှိတယ်ကျွန်တော်ကဥပမာအဖြစ်ကျွန်တော်က import ဟုတ်ပြီနော်ပြီးလို့ရှိရင်သူ့ရဲ့ type THD test ဖြစ်တဲ့ကောင်ကိုကျွန်တော်ကထားပါတော့width 100% ကျွန်တော်ပေးကြည့်လိုက်ဒီကောင်ဒါဒီလိုသွားတယ်ဟုတ်ပြီနော်ဆိုလိုချင်တာဒီသူ့ရဲ့ import မှာ type ဟုတ်ပြီနော် type ဒီ test ဖြစ်တဲ့ကောင်ကျွန်တော်ဒီကောင်ဟုတ်ပြီနော်အဲ့တော့နောက်တစ်ခါမှာ type password ဆိုလို့ချင်းတော့ဒီကောင်မှာပါတော့ဥမာထားပါတော့ password ဆိုပြီးကျွန်တော်ရိုက်လိုက်မယ်အဲ့ဒီကောင်မှာပါအောင်ဟုတ်လားကျွန်တော် import တစ်ခုတည်းဆိုလို့ရှိရင်တော့အဲ့အောက်ကကောင်မှာပါတယ်
ကျွန်တော်ဒီကောင်ကိုကျွန်တော်ကဖြတ်လိုက် import တစ်ခုတည်းဆိုလို့ရှိရင်အောက်ကကောင်ကပါတယ်ကျွန်တော်က test တစ်ခုတည်းဆိုလို့ရှိရင် import type test ဆိုပြီးတော့ထည့်ပေးလိုက်ဒီမှာဒါမျိုးဖြစ်သွားဟုတ်ပြီနော်ဒါဒီကျွန်တော်ကဒီလိုလဲခေါ်လို့ရပါဘောနော် selector ကိုကျွန်တော်ဒီလိုလဲခေါ်လို့ရဆိုတော့ကျွန်တော်ပြပြသွားတာ import type test ပြီးလို့ရှိရင်ကျွန်တော်ကဒါက100ရာခိုင်နှုန်းဆိုတော့ကျွန်တော်ဒါ check ကရေးထားပါဘောနော်100တော့မရေးဘူးကျွန်တော် PADD-ING ပတ်တင် 1% ဆိုပြီးတော့ကျွန်တော်သုံးလိုက်မယ်နည်းနည်းကြည့်ပါဦးနော်ဒီကောင်ဟုတ်ပြီဒီပုံစံလေးပေါ့နော်အဲ့မှာကျွန်တော်က focus ပေါ့နော်ဒီကောင် focus တင်တဲ့အချိန်ကျွန်တော် FOCU က focus ဝင်တဲ့အချိန်မှာကျွန်တော်က PADD-ING ပတ်တင်ကိုကျွန်တော် 2% ကျွန်တော်ကထားလိုက်မယ်တွေ့လားဟုတ်နော်ဒါကိုကျွန်တော်က focus ဝင်တဲ့အချိန်လို့ခေါ်တယ်ဟုတ်နော် focus ဝင်တဲ့အချိန်လို့ခေါ်တယ်အဲ့တော့ခုနကလိုပဲသူ့လိုပဲကျွန်တော်ကhover ကိုမရဘူးလားဗောနော်ကျွန်တော် hover ဆိုလို့ရှိရင်ရတယ်ကျွန်တော်ကဒီမှာ HOV ရ hover ဟုတ်ပြီနော် hover အဲ့မှာကျွန်တော်ကခုနလိုမျိုးလုပ်ချင်လို့ရှိရင်ကျွန်တော် animation ထည့်ချင် transition နဲ့ထည့်ကြည့်ဟုတ်ပြီနော် transition နဲ့ဆိုတော့ဒါမျိုးဖြစ်သွားမယ်ဟုတ်ပြီနော်ပို့ပြီးတော့အဲ့ကြောင့်ရှင်တော့ကျွန်တော် hover မလို့တော့ hover မထည့်လည်းရ hover မထည့်ပို့ပြီးတော့အဆင်ပြေမယ်ဟုတ်ပြီနော်ထောင်းလိုက်တော့ကြီးလာတယ်โอเคနော်ဒါဒီကျွန်တော်က transition နဲ့ကျွန်တော်တွဲသုံးရတယ်ဟုတ်ပြီနော် transition နဲ့တွဲသုံးရတယ်focus hover နှစ်ခုကျွန်တော်ပြပြပေးပါတယ်အဲ့တော့ဒီတချို့တွေကကျွန်တော်ဒီအနောက်ကပေါ့နော်နောက်ကဒီကောင်ကြီးကိုဖျောက်ချင်ဆိုလိုချင်တာဘယ်လိုချင်နေလဲဆိုလို့ရှိရင်တော့ကျွန်တော်ကဒီမှာပေါ့နော်ဥပမာကျွန်တော် border တွေကိုကျွန်တော်နန်းထားလိုက်မယ် border တွေကိုနန်းထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော် border button ပေါ့နော် border button တခုတည်းကိုကျွန်တော်က1 pixel solid 000ပေါ့နော်အမဲအောင်ကျွန်တော်ထားလိုက်မယ်အနောက်ကဒီ password ကိုကျွန်တော်ချက်ဖြတ်လိုက်မယ်ပြီးတော့ဒီ pattern ကတော့ကျွန်တော်ဖြုတ်လိုက်မယ်ဟုတ်ပြီနော်ဒီက focus ကိုကျွန်တော်ပြမယ် pattern 1% okay ဒီလိုချင်းနေပါနော်ဒါပေမဲ့ဒီလိုချင်းမှာကျွန်တော်ထောက်လိုက်တဲ့ချိန်ရောက်ရှင်ဒီအပေါ်ဟာပါကျွန်တော်မပေါ်စီတစ်ခုလုံးပတ်လေ border မပေါ်စေခြင်းတို့ကျွန်တော်တို့က border ဖြောက်ထားပါတယ်ဆိုမှကျွန်တော်ဒီကောင် hover effect ဝင်သွားတဲ့ချိန်မှာနော် focus effect ဝင်သွားတဲ့ချိန်ရောက်ရှင်ကျွန်တော်တန်တဲ့ဟာတွေကပေါ်လာတယ်အဲ့ဒီကောင်ကျွန်တော်ဘယ်လိုဖြောက်မလဲဆိုရင်ကျွန်တော်အဲ့ဒီ import type focus မှာကျွန်တော်ကအဲ့ကောင် border မဟုတ်ပါလဲဆိုရှင် outline ကိုကျွန်တော်နန်းထားပေးလိုက်အဲ့ကောင်မပေါ်တော့ဟုတ်မနော်အဲ့ကောင်မပေါ်တော့ဘူးအဲ့ဒီစားကျွန်တော်တို့ကဒီကောင်းကိုကျွန်တော်တို့က viewer ဒီက border button ကိုကျွန်တော်က1 pixel border button color ပေါ့နော်ကျွန်တော် color ပဲchange ရ color ပဲ change လိုက်မယ် color ကိုကျွန်တော်တို့က blue ပေါ့နော် blue ထားခြင်းတယ်ဆိုရင်ကျွန်တော်ဒါမျိုးပြောင်းလို့ရတယ်။နောက်ရှင်ကျွန်တော်ကကျွန်တော်နည်းနည်းကြီးလိုက်ပါတော့။ထားပါတော့10 pixel လောက်နဲ့ကျွန်တော်ပြအောင်။တွေ့လား။ဟုတ်နော်။ဒီလိုလေးကျွန်တော်ကသွားလို့ရတယ်။ဟုတ်ပြီနော်။အဲ့တော့ဒါဒီကျွန်တော်က focus ပေါ့နော်အဓိက focus အကြောင်းကျွန်တော်ပြောပြသွားတာ။အဲ့တော့ pseudo class မှာကျွန်တော် hover နဲ့ကျွန်တော် focus effect ကိုကျွန်တော်ပြပြသွားတယ်။အဲ့နောက်ထပ်တခြား effect pseudo class တွေအများကြီးရှိသေးတယ် active တို့ဘာလို့ရှိသေးတယ်ဟုတ်ပြီနော်။ဒါဒီကျွန်တော်ကလူသုံးများတယ်ကျွန်တော်က mouse over effect ပေါ့နော် hover ရဲ့ focus ရဲ့နောက်တစ်ခုဒီကျွန်တော်က URL line နဲ့ကျွန်တော်ပြမယ်ဘာတွေပြောချင်တာလဲဆိုတော့ထားပါတော့ chain တွေ selector ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ပြပြအောင်1 2 3 4 5 6ပါကျွန်တော်ထပ်တယ်6 okay နော်အဲ့တော့1 2 3 4 5 6 6ခုရှိရယ်အဲ့မှာကျွန်တော်ကဒီထိတ်ကကောင်ကိုပဲကျွန်တော်တို့က background color ချဲ့မယ်ဟုတ်ပြီနော်အခုကျွန်တော်က ULI ဆိုပြီးကျွန်တော်ကောက်ချဲ့ကြည့်လိုက်ကျွန်တော် ULI ကိုကျွန်တော်က background color ကျွန်တော်က GREEN green ဆိုပြီးကျွန်တော်ပေးလိုက်ဟုတ်ပြီနော်အကုန်လုံးဒီကျွန်တော်ကဘာဖြစ်သွားလဲဆိုလို့ရှိရင် background color ချဲ့သွားတယ်ဘာလို့ဆိုအကုန်လုံးဒီကျွန်တော် align ဖြစ်နေတဲ့အတွက်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကဒီ1တစ်ခုတည်းကိုကျွန်တော်1တစ်ခုတည်းရဲ့ background color ကိုကျွန်တော်ချဲ့မယ်ဆိုရင်ကျွန်တော်ဘာနဲ့ချဲ့လို့ရလဲဆိုတော့ULLI တဲက pseudo class
first child နဲ့ကျွန်တော်ကချဲလို့ရတယ်ဟုတ်ပြီနော် first child နဲ့ကျွန်တော်ချဲလို့ရတယ်အဲ့တော့နောက်ဆုံးအကောင်ကိုချဲခြင်းလို့ရှိရင်ကျွန်တော်က ULLI last child ဟုတ်ပြီနော် last child မှာကျွန်တော်က background color ကျွန်တော်ကဒီ blue violet ဆိုတဲ့ကောင်ထားလိုက်ဟုတ်ပြီနော်ဒါဒီ last child okay နော်ဟုတ်ပြီအဲ့တော့ဒါဒီ first child နဲ့ last child ကြောင့်ကျွန်တော်ပြပြသွားတယ်အဲ့ဂျားတွေကကောင်အောင်ဟုတ်ပြီနော်ဟိုမှာ3ကိုကျွန်တော်ချဲခြင်းတယ်3ကိုကျွန်တော်ချဲခြင်းတယ်ဆိုလို့ရှိရင် ULLI နဲ့ကသူကကြောက်ရဘာဖြစ်သွားဆိုတော့ and ချိန်မြောက် game ပေါ့နော် and child ကျွန်တော်3ပေါ့နော်3ခုမြောက်ဆို3အဲ့မှာကျွန်တော် background color red ဟုတ်ပြီနော်အဲဆိုရင်ကျွန်တော်ဒါမျိုးတတ်မှတ်လို့ပေးလို့ရတယ်ပေါ့3ဆိုတော့4ဆို4 5ဆို5ပေါ့နော်အဲ့လိုပေးလို့ရတယ်အဲ့ဒီမှာကျွန်တော်က2 4 6ဟုတ်ပြီနော်2 4 6ကိုကျွန်တော်တို့ကအယောင်ပေးခြင်းတယ်ဆိုလို့ရှိရင်ကျွန်တော်ဒီကောင်းတွေကျွန်တော် comment ပေးလိုက်မယ်အဲ့တော့ ULLI ရဲ့2 4 6ပေါ့နော်တော့ကိုအဲ့တယောင်နဲ့ပေးမယ်အဲ့ကြောင့်ရှင်ကျွန်တော်က and child နှစ်ကြိမ်မြောက်စီဆိုတော့2 and ဟုတ်ပြီနော်အဲ့မှာကျွန်တော်ကနှစ်နဲ့မြောက်သွားတာဆိုလိုချင်တာကဟုတ်ပြီနော်နှစ်နဲ့မြောက်သွားတာအဲ့တော့အဲ့မှာကျွန်တော် background color ကို green ဆိုပြီးကျွန်တော်ပေးလိုက်ဟုတ်နော်နှစ်ကြိမ်မြောက်စီမှာကျွန်တော်က2 4 6 8 10 bla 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 ဟုတ်ပြီနော်အဲ့ချက်မှာသူကအစိမ်းအောင်ချဲသွားကျွန်တော်ထပ်တိုးလဲရတယ်ဥမာထားပါတော့ဒီအောက်မှာကျွန်တော်ဒီကောက်မှာကျွန်တော်ထပ်တိုးမယ်ထပ်တိုးလဲသူကသူချဲသွားတယ်ဟုတ်ပြီနော်ဒါဒီကျွန်တော်ကဒီ CSS effect အရာဟုတ်ပြီနော်2 4 6 okay အဲ့အောက်မှာကျွန်တော်ကဂျားတွေက1 2 3ဘာညာကိုကျွန်တော်ထပ်ထည့်ခြင်းလဲဆိုလို့ရှိရင်1 and ဟုတ်ပြီနော်1 and ကိုကျွန်တော်ကyellow ဆိုပြီးကျွန်တော်ပေးလိုက်မယ်oh sorry 3 and ဆိုလို့ရှိရင်ကျွန်တော်ကဒါ1နဲ့3ပဲ okay and 10နဲ့အဲ့လိုလည်းမရ13509ဆိုလို့ရှိရင်ကျွန်တော်ကအဲ့တော့ဒါခဏဖြတ်ထားမယ်okay 13509ပေါ့နော်13509ကိုကျွန်တော်ကဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျွန်တော်ကဟုတ်ပြီနော်13509ကိုဘယ်လိုလုပ်မလဲကျွန်တော်ဒါကိုခဏတစ်ချက်ဖြတ်လိုက်မယ် save လိုက်မယ်ဒါဒီကျွန်တော်က2 4 6 8 10ပေါ့နော်2 and အဲ့တော့ဒီမှာလာတဲ့ကဏ္ဍကို1ဆိုလို့ရှိရင်ကျွန်တော်က2နဲ့မြောက်တယ်ဟုတ်ပြီနော်2 4 6 80သူကအဲ့လိုသွားတယ်ကျွန်တော်13509ကကြာကျွန်တော်2 and နှစ်ကြိမ်မြောက်1 and နဲ့မရတော့1 and ကြတော့1နဲ့မြောက်တိုင်းဖြစ်နေပါ1နဲ့မြောက်တိုင်းဆိုခုနလိုမျိုးကျွန်တော်အားလုံးကျွန်တော်ကအကုန်လုံးချဲတယ်2 and -1ဟုတ်ပြီနော်နှစ်ကြိမ်မြောက်တွေက1စီနှုတ်သွားလို့ရှင်ဒါဒီကျွန်တော်ကဒီလိုမျိုးထွက်လာဟုတ်ပြီနော်ဒါဒီသူကတင်ချာသဘောတရားနဲ့သွားတယ်ပေါ့နော်3 and ဆိုလို့ရှိရင်သူက3ခုစီ3ခုစီ3ခုစီဟုတ်ပြီနော်4 and ဆိုလို့ရှိရင်4ခုစီ4ခုစီ4ခုစီညကျွန်တော်ဒီမှာ4 and ဆိုပြီးကျွန်တော်ကြည့်ကြည့်4ခုမြောက်မှာတစ်ခုအလုပ်လုပ်ပါမှာဟုတ်ပြီနော်2 and မို့လို့ကျွန်တော်ကဒီလိုလုပ်တာဟုတ်ပြီနော်အဲ့တော့ဒါဒီကျွန်တော်တို့က pseudo class အကြောင်းကိုကျွန်တော်ပြပြသွားတယ်အဲ့တော့ pseudo class မှာ hover focus ကျွန်တော်မှာ first child တွေ last child တွေ and child တွေအကြောင်းကိုကျွန်တော်ပြပြသွားတယ်ပေါ့နော်အဲ့တော့ကျွန်တော် pseudo ချန်ရှိတဲ့ pseudo class တွေကတော့အများကြီးပဲ pseudo class CSS ဆိုပြီးကျွန်တော်ရှာကြည့်ဒီမှာ W3 school မှာကျွန်တော် pseudo class တွေအများကြီးရှိတယ်ဝင်တော့ဒီကောင် A နဲ့ပတ်သက်ဆို link တွေ visitor တွေ hover တွေ active တွေအများကြီးရှိတယ်အောက်မှာကျွန်တော်က list နဲ့ like ရှိတယ်အဲ့ဒါတွေကျွန်တော်တစ်ခုချင်းစီစမ်းကြည့်လို့ရတယ်ဟုတ်ပြီနော် disable ဖြစ်သွားတဲ့အချိန်တို့ check လုပ်တဲ့အချိန်တို့ဒါတွေ import တွေမှာတုံးတာဟုတ်ပြီနော် focus ကျွန်တော်ခုနပြောပြသွားတဲ့ဟာဟုတ်ပြီနော်ဒီမှာ knock တို့ link တို့အများကြီးရှိတယ်ဟုတ်ပြီနော်အဲ့တော့ဒါတွေကိုကျွန်တော်က root ဆိုလို့ရှိရင်ဒါ select the documents root element root ဖြစ်ဆုံး element ကိုလှမ်းပြီးတော့ဖမ်းလိုက်တာဟုတ်ပြီနော်ဒါတွေအများကြီးရှိတယ်ကျွန်တော်ကဒါတွေကိုဆက်ပြီးတော့လေ့လာကြည့်လို့ရတယ်အဲ့တော့ဒီဗီဒီယိုကတော့ဒီလောက်ပါပဲpseudo class ကြောင်းကိုကျွန်တော်ဒီမှာဒီလောက်ပဲပြောပါမယ်ကျွန်တော် channel ဟာကိုဆက်လေ့လာကြည့်ပါအဲ့တော့ဒီဗီဒီယိုကဒီလောက်ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ် web development channel ပါ